ဒီခါတော့ display launch ကိုပဲ copy ထပ်ကူးပြီးတော့အခုဒီမှာ turtlebot2 ထည့်ထားတယ်เนาะ description ထည့်ထားတယ်ကျွန်တော်ပြခဲ့တယ်ပြီးတော့ဒါ robot state publisher နဲ့ joint state publisher ကိုထည့်တယ်ပြီးတော့ကျွန်တော်ဒါကတော့ Avis ပါ Avis ကတော့ဘာမှမဟုတ်ပါဘူးဒီတိုင်းစေတာလည်းတော့ပါ odom ခုနကျွန်တော်ရေးလိုက်တဲ့ program မှာနောက်တစ်ခုက teleob ကို launch လုပ်ဖို့အတွက် teleob.launch ကို include လုပ်လိုက်ပါတယ် teleob.launch ကလည်းဘာမှမဟုတ်ပါဘူး no name ဒီတိုင်းခေါ်လဲရပါတယ်တကယ်တော့ teleob.launch ကဒီမှာရေးထားတာဒါတော့ကိုဒီတုံးစောက်တဲ့ဟာပါเนาะဒီမှာ note ဆိုပြီးကျွန်တော်ဒီတိုင်း note ပဲ note နည်းရေးလိုက်လေရပါတယ်เนาะဒါပေမဲ့ပြီးရင်ရှုပ်ထွေးပြီးတော့ဒီကောင်ကိုဖြတ်လိုက်လို့ရှိရင် file မကြံပါဆိုလို့ teleob launch အနေနဲ့ရေးပြီး include လုပ်ပြီးသုံးလိုက်တာပြီးကျွန်တော်ဆက်ရုပ်ပြောင်းလိုက်တယ် turtlebot2 ထည့်လိုက်တယ်အဲ့ကောင်ကျွန်တော် run ကြည့်အောင် one launch make everything ပေါ့เนาะ launch တစ်ချက်ပဲလုပ်မယ်အားလုံးလုပ်မယ် okay ဒါဆိုရင်ရပြီပေါ့ဒီမှာturtlebot လေးပေါ်နေပြီဒီမှာ console လည်းပေါ်နေတယ် output screen ပေးထားလို့အဲ့တော့ဒီကောင်ကို frame ကို automatic frame ထည့်ထားမယ်เนาะအဲ့ဒါဆိုရင်ရပြီဒီမှာဒီကောင် robot ဟုတ်ပြီကဲအဲ့တော့မောင်းကြည့်အောင် console လေးနဲ့သွားပြီကြွေတယ်ရှားပါပြီเนาะဒီလောက်ဆိုဟုတ်ပြီဒါဆိုရင် robot လေးရသွားနေပြီပေါ့ okay เนาะဟုတ်ပြီကျွန်တော်နောက်ထပ်ပို့ပြီးတော့ထဲထဲကိုဝင်ပြီးတော့ထဲထဲဝင်လေ့လာကြည့်အောင်ပါ